အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်မနေ့ကနည်းနည်းဖျားချင်ရင်ဖြစ်နေတဲ့အခါကျတော့ဘာမှလည်း live လည်းမတက်ဖြစ်ဘူးပေါ့ကျွန်တော်အဓိကအခုပြောချင်နေတဲ့ကိစ္စရှိတယ်အဲ့ဒီကိစ္စကဘာလဲဆိုတော့အာဆီယံပေါ့ဗမာပြည်သူတွေကအရန်ကိုမျှော်လင့်နေတယ်ဒီအာဆီယံအစည်းအဝေးမှာဘာတွေဖြစ်လာမလဲပေါ့ NUG ကလည်းငါတို့ကိုအသိအမှတ်ပြုမလားပေါ့စစ်တပ်ကလည်းငါတို့ကိုတော့ဖိတ်ထားတယ်ပေါ့ဒီလိုမျိုးတွေဖြစ်နေအဲ့တော့သူတို့ပြောတဲ့ဟာနဲ့ကျွန်တော်တို့ကဘာကွဲပြားလဲเนาะအာဆီယံကဝင်ပြီးတော့ပြောမယ်ဝင်ပြီးပြောမယ်ဆိုလို့ရှိရင်အရေးယူမှုတွေဖြစ်မလားဥပမာအာဆီယံဝင်ညှိဝင်ညှိတယ်ဆိုလို့ရှိရင်အခုပြည်သူလူထု900ကျော်သေးနေပြီ1000ကျော်သေးနေပြီအဲ့တော့ဟိုတာဝန်ရှိတဲ့လူတွေကိုအရေးယူရမယ်ဒါမျိုးပြောမလားအာဆီယံဒါမျိုးပြောမှာမဟုတ်ဘူးဘဝဝင်ရဲ့ကျေးဇူးအများကြီးတယ်အဲ့တော့ကျွန်တော်ပြောကျင်တဲ့ကိစ္စရှိတယ်ကျွန်တော်တို့ကအာဆီယံနိုင်ငံတွေပြောမယ်ဆိုလို့ရှိရင်ဖိလစ်ပင်းရှိတယ်အဲအင်ဒိုနီးရှားရှိတယ်ထိုင်းနိုင်ငံရှိတယ်မလေးရှားနိုင်ငံရှိတယ်ဒါနိုင်ငံကြီး၄ခုလို့ပြောရမှာပေါ့အဲ့တော့ကျွန်တော်တို့အာဆီယံကိစ္စကိုပြောမယ်ဆိုအာဆီယံခေါင်းဆောင်တွေကဥပမာအခုအင်ဒိုနီးရှားမှာလုပ်မယ်ပေါ့အင်ဒိုနီးရှားခေါင်းဆောင်တွေကဘာဖြစ်လို့เนาะဒီကျွန်တော်တို့ NUG ရောပေါ့เนาะအခုပြည်သူလူထုရွေးချယ်တင်ပြောက်ထားတဲ့အစိုးရကိုစစ်တပ်ကိုနီလာမပေးတာလေငါတို့အာဆီယံဆိုတာရှိတယ်အာချေးကိုတော့ဘလို့အာချေးပြည်နယ်ပေါ့နော်ခွဲထွက်ရေးကိစ္စမှာအာချေးကိုတော့ငါတို့ကဘလို့အခွင့်အရေးတွေပေးတယ်အာအရှိတီမောကိုတော့ငါတို့ကခွဲထွက်ခွင့်ပေးတယ်အာဆီယံခေါင်းဆောင်တွေဒါအင်ဒိုနီးရှားခေါင်းဆောင်တွေကစစ်တပ်ကိုနားချလို့ရမလားမင်းတို့နိုင်ငံမှာနော်ကချင်တွေကဖက်ဒရယ်လိုချင်တယ်ကရင်တွေကဖက်ဒရယ်လိုချင်တယ်ရခိုင်တွေကကွန်ဖက်ဒရိတ်လိုချင်တယ်ဝါတွေကပြည်နယ်လိုချင်တယ်အဲ့ဒါကိုမင်းတို့ပေးဆိုတဲ့အပေးအယူမျိုးအင်ဒိုနီးရှားကသူဥပဒေသူဥပမာနဲ့သူပေးမလားဥပမာဖိလစ်ပင်းဖိလစ်ပင်းဆိုလို့ရှိရင်ဖိလစ်ပင်းတောင်ပိုင်းမှာเนาะမွတ်စလင်တဘုံတွေကိုသူတို့လွတ်လပ်ခွင့်နေပေးတယ်เนาะပြည်နယ်အုပ်ချုပ်ခွင့်နေပေးတယ်ကဲမင်းတို့ဗမာစစ်တပ်ကိုကဲမင်းတို့အဲ့တော့မင်းတို့ဗမာတွေနဲ့ပေါင်းနေခြင်းတဲ့လူပေါင်းမနေခြင်းတဲ့လူတွေဒါတွေကိုငါတို့က referendum အော်ဘယ်လိုပြောမလဲပြည်သူဆန္ဒခံယူပွဲလုပ်မယ်ဥပမာကချင်းပြည်နယ်မှာပြည်သူဆန္ဒခံယူပွဲလုပ်ပေးမယ်ကရင်ပြည်နယ်မှာပြည်သူဆန္ဒခံယူဝယ်လုပ်ပေးမယ်ဆိုပြီးဥပမာမျိုးတွေပေးပြီးတော့ဖိလစ်ပင်းကဗမာစစ်တပ်ကိုပြောလို့ရမလားအထိုင်းနိုင်ငံတောင်ပိုင်းမှာဆိုလို့ရှိရရှိရင်လည်းဒီအစ္စလာမ်ဘာသာဝင်နောက်ခွဲထွက်ခြင်းတဲ့သူတွေကိုဘလို့အခွင့်အရေးတွေပေးတယ်ပေါ့ဟာမလေးရှားဆိုရင်လည်းဥပမာပေးလို့ရတယ်ပြီးတော့စင်ကာပူကိုကြည်စမ်းငါတို့မလေးရှားနိုင်ငံကနေပြီးတော့ခွဲထွက်ထားတာစင်ကာပူကအခုအရန်တိုးတက်ကြီးဝါလာပြီစင်ကာပူကလည်းကြည်စမ်းမင်းတို့ခရောင်မင်းတို့ဗမာစစ်တပ်ပေါ့အော်မင်းတို့နဲ့အတူတူပေါင်းမနေခြင်းနဲ့တိုင်းရင်းသားတွေကိုမင်းတို့ခွဲထွက်ခွင့်ပေးဖို့လိုတယ်ငါတို့လည်းမလေးရှားကခွဲထွက်လာတာပဲကြည်စမ်းငါတို့နိုင်ငံဒီလိုမျိုးဖြစ်နေတယ်ဆိုပြီးဘသူကဥပမာလာပေးမှလဲဒါရီကအဲ့ဒါအာဆီယံရဲ့ပြဿနာခင်ဗျားတို့အဲ့လိုပြောကြည့်ဆိုလို့ရှိရင်စစ်တပ်အာဏာသိမ်းတဲ့ကိစ္စကိုပြောဟာထိုင်းနိုင်ငံမှာလည်းစစ်တပ်အာဏာသိမ်းတာပဲမင်းတို့အာဆီယံဘာမှမပြောဘူးဆိုပြီးဗမာတွေကပြောမှာပေါ့ဖိလစ်ပင်းမှာလည်းဒူတာသေးကလူတွေပြစ်တတ်နေတာပဲမင်းတို့ဘာပြောလို့လဲကုလသမဂ္ဂကဘာကူလို့လို့လဲဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေကကုလသမဂ္ဂလည်းအာမကိုနဲ့အာဆီယံလည်းအာမကိုနဲ့ကျွန်တော်တို့ဘာလို့ကျင်လဲဆိုတာကျွန်တော်တို့ဘာသာကျွန်တော်တို့တိုက်ယူဖို့လို့လေကျွန်တော်တို့ဘာသာကျွန်တော်တို့လုပ်ယူဖို့လို့လေနောက်ဆုံးကိုကုံပြောရင်ကျွန်တော်တို့ဗမာနိုင်ငံရေးလိမ့်လာတဲ့သူတွေတောင်မှအဲ့ဒီလိုမျိုးဥပမာပေးပြီးတော့ခင်ဗျားတို့ကိုပြောကြတာရှိလို့လားကဲအင်ဒိုနီးရှားဆိုလို့ရှိရင်အာချီအရှိတီမောမလေးရှားဆိုလို့ရှိရင်စင်ကာပူဖိလစ်ပင်းမှာဆိုလို့ရှိရင်တောင်ပိုင်းကျွန်တော်တို့ဘုံမှာပြီမှာခင်ဗျလိုချင်တာတွေမတူကြဘူးကချင်နေဆိုလို့ရှိရင်ဖက်ဒရယ်လိုချင်တယ်ရခိုင်နေဆိုကွန်ဖက်ဒရိတ်လိုချင်တယ်ဝါဆိုရင်ပြည်နယ်လိုချင်တယ်ချင်းဆိုလို့ရှိရင်ချင်းဝိသေသနာတိုင်းသူပြန်လှုပ်ချင်တယ်ကရင်နီဆိုလို့ရှိရင်လွတ်မြောက်သောကရင်နီပြန်လှုပ်ချင်တယ်ကျွန်တော်တို့ကမတူညီဘူးအာဆီယံကလည်းဘာမှမပေးနိုင်ဘူးတဲ့အချက်ကကျွန်တော်အာဆီယံဒီဘုံသဘောတူညီမှုမှာကျွန်တော်တို့အရေးအကြီးဆုံးလိုအပ်တာကအပြစ်ပေးအရေးယူမှုရာဇဝတ်မှုကျူးလွန်တဲ့သူတွေကိုเนาะအရေးယူရမယ်အပြစ်ပေးရမယ်ရာဇဝတ်မှုကျူးလွန်တဲ့သူတွေကိုအပြစ်မပေးနိုင်ဘူးအရေးမယူနိုင်ဘူးဆိုလို့ရှိရင်ဒီဟာကထပ်ပြီးတော့ဖြစ်မှာပဲအဲ့တော့ဟိုလက်ရှိအခြေအနေနဲ့နော်ကိုလိုချင်တာနဲ့ကဘလို့မှကိုက်ဖို့အကြောင်းမရှိ
သူတို့လှုပ်လာမဲ့ကိစ္စနဲ့ကိုလိုချင်တာနဲ့ကဘလို့မှကိုက်ညီမှုမရှိဘူးဒီစစ်တပ်ကဗမာပြည်ထဲမှာပြောထားတာကဟိုဘယ်လိုပြောမလဲပြည်တော်စုမပြိုကွဲရေးပြည်တော်စုမပြိုကွဲမှာတတိလုံးရဲ့တယံဇာတအကုန်လုံးကိုစစ်တပ်ကရမှာပြည်တော်စုမပြိုကွဲမှာစစ်တပ်ကတတိလုံးရဲ့တယံဇာတတွေရှိသမျှဟိုကောင်းမေညွတ်မေဟာတွေအကုန်လုံးကိုရမှာဒါဒီအတွက်စစ်တပ်ကပြည်တော်စုမပြိုကွဲရေးပြောနေတာUG ကဖက်ဒရယ်ဆိုတာဘာဖက်ဒရယ်မှန်းကျွန်တော်လည်းမသိဘူးခင်ဗျားလည်းမသိဘူး UG ကဖက်ဒရယ်ပြောတာလိုချင်တဲ့သူတွေကဖက်ဒရယ်လိုချင်တာမဟုတ်ဘူးဝါဆိုလို့ရှိရင်အခုသူတို့ရနေတဲ့အခွင့်အရေးတွေရော့ပြီးပေးကြည့်ခင်ဗျားကဝါစကားလာမပြောဘူးရခိုင်တိုင်းရင်းသားတွေကလည်းသူတို့ confederate တောင်းနေတယ်အာရကနိုင်ငံတော်တောင်ဖြစ်ချင်နေတာသူတို့လိုချင်တဲ့ဟာမရရင်သူတို့လည်းအလျှော်ပေးမှာမဟုတ်ဘူးဒီဟာဆိုလို့ရှိရင်ပို့ပုံပြီးတော့ပြဿနာတက်လာဖို့ရှိသေးတယ်အဲ့တော့ပြည်သူလူထုကိုပြောချင်တာခင်ဗျားတို့ဘာလို့ချင်တာလဲနယ်နိမိတ်တွေသတ်မှတ်ထားလဲဆိုရန်ကုန်ကလူကဘာလို့ချင်တာလဲပဲခူးကလူကဘာလို့ချင်တာလဲမန္တလေးကလူကဘာလို့ချင်တာလဲကချင်ပြည်နယ်ကဘာလို့ချင်တာလဲကရင်ပြည်နယ်ကဘာလို့ချင်တာလဲဒီတော့ကိုယ်ပြည်နယ်တွေကိုယ်ဒေသတွေမှာနော်ဟိုဘယ်လိုပြောမလဲဆိုတော့အစိုးရအဖွဲ့အစည်းတွေအဖွဲ့အစည်းတွေတည်တည်ချာချာရှိဖို့လိုတယ်ကိုယ်ပြည်နယ်တွေမှာကိုယ်ဒေသတွေမှာဟိုကိုယ်လိုချင်တာကိုတောင်းဆိုပေးမယ်ခေါင်းဆောင်တွေရှိဖို့လို့ဒီလိုမရှိဘဲနဲ့အာဆီယံကိုလည်းယူဆိုင်လို့မရဘူး၊ကုလသမဂ္ဂလည်းယူဆိုင်လို့မရဘူး၊အမေရိကန်ကိုလည်းယူဆိုင်လို့မရဘူး။ကျွန်တော်တို့ဘာလို့ဂျင်းလဲဆိုတာကျွန်တော်တို့သိဖို့လိုတယ်။သူများပေးတာယူမယ်ဆိုတဲ့အတွေးအခေါ်မျိုးနဲ့ကျွန်တော်တို့ရှေ့ကိုဆက်သွားလို့မရတော့ဒီလိုအတွေးအခေါ်မျိုးတွေခင်ဗျားတို့ဟိုပြည်သူလူထုတွေတော့တိုင်းပြည်ကိုခေါင်းဆောင်နေတဲ့သူတွေတည်တည်ချာချာသိဖို့လိုနော်အာဆီယံမှာဆိုတော့အာဆီယံမှာပြောလို့ရတဲ့ကိစ္စတွေကိုထပ်ပြောတာအင်ဒိုနီးရှားဆိုလို့ရှိရင်သူတို့အာချေးကိုလည်းပေးရတယ်နော်ငြိမ်းချမ်းရေးရဖို့အတွက်အာချေးကိုဘလို့အခွင့်အရေးတွေပေးမယ်အရှေ့ဒီမောကိုဘလို့ခွတ်ထွက်ခွင့်ပေးတယ်မလေးရှားဆိုရင်လည်းစင်ကာပူကိုခွတ်ထွက်ခွင့်ပေးတယ်စင်ကာပူကလည်းခွတ်ထွက်လို့ရအောင်ဘာတွေလုပ်ထားတယ်ဖိလစ်ပင်းမှာဆိုရင်လည်းထိုင်းတောင်ဟိုဥစားဖိလစ်ပင်းတောင်ပိုင်းကဘာတွေလွတ်လပ်ခွင့်ရလာလဲကျွန်တော်တို့လိုချင်တာကိုကျွန်တော်တို့တည်တည်ချာချာသိဖို့လိုကျွန်တော်တို့လိုချင်တာကိုကျွန်တော်တို့တည်တည်ချာချာသိဖို့လိုတယ်။အခုဟာကခင်ဗျားတို့အာဆီယံဝင်ကြီးမယ်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့တော့ကျွန်တော်တို့ဘာလုပ်ရမှာ။ဦးဝင်းမြင့်နဲ့တွေ့တော့ဘာလုပ်ရမှာ။မင်းအောင်လှိုင်နဲ့တွေ့တော့ဘာလုပ်ရမှာ။အပြစ်ရှိတဲ့လူတွေရာဇဝတ်မှုကျူးလွန်တဲ့သူတွေအရေးမယူဘဲနဲ့ဟေးမင်းတို့ပဲပြန်အုပ်ချုပ်ဆိုပြီးပြောတဲ့ကိစ္စကဒါကတပတ်ကြီးပြန်လဲပြီးတော့ဟိုတိုင်းပြည်ပျက်စီးရပျက်စီးကြောင်းမှာတိုင်းပြည်ဒုက္ခရရောက်ကြောင်းမှာဖြစ်လာမှာ။အဲ့တော့ပြည်သူတွေအနေနဲ့ကိုယ့်ဘာသာကိုစဉ်းစားကိုယ့်ကျမကိုယ်ဆုံးဖြတ်ဖို့အတွက်ကိုယ့်ဘာကိုတိုက်ယူလို့ပဲကျွန်တော်ပြောမယ်ကျွန်တော်တို့ကနိုင်နေပြီကျွန်တော်တို့ပြည်သူတွေမနိုင်ကြည့်ပါလားအာဆီယံလည်းအခုလိုအစည်းအဝေးမခေါ်ဘူးကုလသမဂ္ဂအတွင်းရမှုလက်ဒီလိုပြောမနေဘူးပြည်တွင်းစစ်ကြီးဖြစ်သွားတော့ဘာဖြစ်လို့လဲဥပမာအခုခင်ဗျားတို့ဟိုတိုက်ပြည်ကိုဘယ်လိုပိတ်ဆို့အရေးယူမှုတွေလောက်လားအထက်ရှက်စုပ်ယုံတွေပြန်ပြီးတော့ဖွင့်မလာဘူးကျွန်တော်တို့အလုပ်သမားတွေကထိုင်းနိုင်ငံသွားရင်အောက်ခြေသိမ်းအလုပ်တွေပဲလုပ်ရမှာမလေးရှားသွားအောက်ခြေသိမ်းအလုပ်တွေပဲလုပ်ရမှာစင်ကာပူသွားအောက်ခြေသိမ်းအလုပ်တွေပဲလုပ်ရမှာအဲ့ဒါမှလည်းကျွန်တော်တို့ကဆုံးရှုံးနေပြီအဲ့တော့ကိုနိုင်နေတဲ့ဟာကိုဒီစစ်အာဏာရှင်စနစ်ကိုပြက်ပြက်သားသားတော့တိုက်ထုတ်ပြီးတော့အတိုင်းမျိုးအတိတ်ကပြန်စားဖို့ကိစ္စမျိုးကိုပဲစဉ်းစားအဲ့ဒီလိုမဟုတ်ဘဲနဲ့ခင်ဗျားတို့ကဘယ်လိုပြောမလဲဝါမရှိခင်တစ်ကိုအော်အတိတ်မရှိခင်ဝါလုပ်တဲ့ဟာမျိုးကစကပုံထဲမှာပဲကောင်းတယ်အပြင်မှာဘာမှလုပ်လို့မရဘူးလို့ပြောရင်လည်းဏီကုန်းချုပ်ပြရစီကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ချင်းကပ်ပေါ်ကသူများတွေနဲ့မတူတဲ့အတွက်လည်းခွင့်လွှတ်ပါကြည်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်